CV and happiness. Nizoma, shinibare ho. Nerea papa wa ha. Nizoma. CV and ha. Tine nizoma shin. Nizoma. CV and shin.တနင်္လာနေ့ကကမ္ဘာဖလားအုပ်စုပြိုင်ပွဲမှာတူနီးရှားနဲ့အင်္ဂလန်တို့ရှင်ပြိုင်ခဲ့ရမှာအင်္ဂလန်က2ဂိုးတကူနဲ့အနိုင်ရသွားတာကြောင့်အင်္ဂလန်အသင်းပရိသတ်တွေခုန်ပေါက်ပျော်ရွှင်ခဲ့ကြပါတယ်။ကစားပွဲတွင်အင်္ဂလန်အသင်းကပ္ပရိန်ဟယ်ရီကိန်းကအနိုင်ငိုးကိုသွင်းသွားခဲ့တာဖြစ်ပါတယ်။ပထမပိုင်းကတော့ကျွန်တော်တို့ဘက်မှာရှိနေတာပေါ့ကျွန်တော်တို့ဘက်ပင်လယ်ပြေးလိုက်ရမယ်လို့မမြင်မိပါဘူးဗျာ။ဒုတိယပိုင်းကလည်းဒီလိုပဲကစားနေတာနောက်တော့အခုလိုပြောင်းလဲတွေဖြစ်လာတာပဲ။ကျွန်တော်တို့နိုင်တော့ပြောတာပေါ့ကျွန်တော်တို့ကကမ္ဘာဖလားကိုပါရောက်ပြမယ်ဗိုဂိုဂရက်မှာရှိတဲ့အင်္ဂလန်ပရိသတ်တွေကအောင်ပွဲခံနေချိန်မှာတူနီးရှားပရိသတ်တွေကတော့မမျှော်လင့်နဲ့ရလက်ကြောင်စိတ်ပြက်လက်ပြက်ဖြစ်ခဲ့ရပါတယ် So we hope the next time we can get ဝမ်းလဲစရာပဲဒါပေမဲ့ဒါကဘောလုံးလေနောက်တစ်ပွဲမှာပြိုင်ပွဲနဲ့ဆက်ပါနေဖို့လိုအောင်မယ် competition